လူနဲ့ဆက်ဆံရေးရှိတော့အဲ့ဒီမှာကျွန်တော်လည်းသိနေမကောင်းဖြစ်နေတော့တယောက်နဲ့တယောက်ကအဲ့လိုမျိုးတွေ့ရမယ့်ဟာကိုမတွေ့နိုင်ဘူးဖြစ်သွားပြီးတော့အဲ့ဒီအချိန်မှာဒီသူ့အလုပ်ကအခုတန်လှန်ကျင်နေတဲ့ခါကျတော့တော်တော်လေးစိတ်မကောင်းဖြစ်တာအဲ့ဒါကြောင့်လို့ဒီလိုစိတ်ထဲမှာဒီလိုနဲ့သူ့ဒီလိုဖျားပြီးတဲ့ပါရမီနဲ့ပြည့်စုံတဲ့လူတယောက်ကိုတကယ်နှိမ်ချရတယ်အဲ့လိုမျိုးတကယ်ကိုအလားအလာအများကြီးရှိတယ်သူစိုးတက်မှုတွေကထောက်လျှောက်ပဲသူ့ရဲ့ခြေကတိတွေကထောက်လျှောက်ပဲဆိုတော့မြင်ရတဲ့တကယ် musician တယောက်ကျွန်တော်တို့ယုံကြည်သူတယောက်ဆုံးရှုံးနေဆိုတော့ကျွန်တော်အရန်ကိုကျွန်တော်လည်းအရန်ကိုခံစားရပါတယ်ဒီလိုတို့ဘယ်လောက်ခံစားမလဲသူတို့မိသားစုတွေဒီဟာကျွန်တော်သူ့ရဲ့ဆွေမျိုးတွေသူ့ရဲ့တပည့်တွေလည်းရှိမှာပဲအားလုံးကတကယ်ခံစားရပါတယ်အခုဆိုလဲအဲ Facebook ကိုဖွင့်လိုက်တယ်ဆိုရင်သူ့ကိုတကယ်သူမသိရဲ့ page တွေအရောမှာသူ့ကိုအရန်ကိုလေးစားတလေးတစားနဲ့အဲ့လိုမျိုးဂုံပြုတ်ပြီးတော့အရန်ကိုယူတော်မူရဖြစ်ကြတာတွေ့တယ်အာသူ့ရဲ့တကယ်ကိုကောင်းခဲ့တဲ့သူ့ရဲ့စိတ်ဓာတ်နဲ့သူ့ရဲ့တကယ်ပညာတကယ်ကိုပတ်မှန်နေနေတည်နိုင်တဲ့ပညာရဲ့သူ့ကိုအရန်ကိုလေးစားခဲ့တဲ့ဆိုတာကိုတွေ့မြင်ရတယ်ပေါ့နိအဲ့ဒါဆိုကျွန်တော်လည်းဂုံယူပါတယ်သူတကယ်ဒီလိုမျိုးว่าตะลั้นนี่แหละท่องชอบชื่อนี่แหละดูเดียวกันดิคือซ้นชงตัวได้สุดาตะเกร่อไม่เต็มแม้ชื่อว่ามั้ยสนเนาะไม่เต็มแม้ตีได้ดูดีเว้ยไอ้เดิมมาตุบาตัวได้สุดาตะเกร่อยูโจเนี่ยဖြစ်ไปได้อารมณ์ปูอารมณ์แทดูคันซ่าไปได้